BB family midazuri alome mingla na na khima khmyar chano ye big boss reaction channel ni chuzu lai ba de khmyar din ne august la 23 ye manat khin tadin ni ko chano tisat pi chin ba de khmyar ye chano prathama au song tadin tabu ni ji ya ma ga ro myai myu ne twin ne sit tet sit chang ko ja phya tai khai pi au pwe ya shi khe de pdf mya ko pi du mya ga taung taung phya phya chuzu ni de video file be phit ba de no ai lo blaw thi a ya sia kaung le so chet ji jaw no ဒီကြားရဲ့နှစ်ယောက်ကရေတွေ့နေရတဲ့နှစ်ယောက်ကဆိုရင်ကျွန်တော်တို့စစ်ကြောင်းမှာဖမ်းမိထားတဲ့စစ်နဲ့ကောင်ပဲဖြစ်ပါတယ်ဗျာ။ဒါသူတို့ကိုယ်တိုင်သိအောင်ကျွန်တော်တို့ MPR ကနေပြီးတော့ဒီသူတွေဟာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တွေကိုဘယ်လောက်ချစ်တယ်ဘယ်လောက်ယုံကြည်တယ်ဘယ်လောက်တန်ဖိုးထားတယ်ဆိုတာကိုဒါကျွန်တော်တို့ဒီကနေ့ဒီလိုကိုယ်တိုင်ရေတွေ့နေရဖြစ်
โอเคดีจูซูมูเนี่ยปัดตัดပြီးတော့เนาะဒီအထက်မှာပါတဲ့ဒီစစ်ခွေးနဲ့ရောเนาะသူနဲ့ပတ်သက်ပြီးတော့ပြောထားတယ်ဒီကိုစီးရဲ့ဗီဒီယိုတစ်ချက်လောက်ကြည့်ကြအောင်เนาะအဲ့တော့စစ်တပ်ထောက်ခံတဲ့အတိုင်းဝိုင်းတဲ့စစ်သားရဲတွေမဖြစ်မနေကြည့်တဲ့အောင်ကြည့်ွားပါเนาะကျွန်တော်တို့ဘက်ကလူတွေအနေနဲ့ကလည်းအဲ့ဒီလူတွေကိုအဲ့ဒီဗီဒီယိုဖိုင်လေးကိုတည်တည်ချာချာပြရမယ်ဗီဒီယိုဖိုင်လေးပဲเนาะကဲကျွန်တော်တို့အတူတူကြည့်ကြမှာပါတယ်ဆိုတာအဲ့နာမည်ဘယ်သူလို့အေဂျင့်ဆိုဘယ်တက်ကတော့ကပ္ပစာ30ရပါကပ္ပစာ30ဟုတ်ပြီဟုတ်ပြီပြောပေါ်အဲ့နာမည်ဟမ်ဟင်းသာကိုယ်ပိုင်နာမည်30 30ပါအဲဘယ်တက်ကကပ္ပစာ30ဟုတ်ရဲ့အခုမင်းတို့ငါတို့ကဲဒါကတော့เนาะကျွန်တော်တို့ရဲ့တကက်ရဲရဲတောက်စစ်သားကြီးတွေရုပ်ပါเนาะအခုဒီမှာကြီးဒါဗီဒီယိုဖိုင်နဲ့ကပ္ပစာ30နဲ့ကပ္ပစာကျောင်းဖနီလာပတိကိုလည်းပြောပါရဟုတ်တယ်မလားကြည့်လိုက်ပါเนาะဒီလူတွေမြောက်ကိုဘာလုပ်လာလဲဆိုတော့ရဲဘော်တွေကဖမ်းမိလာတဲ့အချိန်မှာလူသားဆန်စွာမင်းတို့မထားဘူးလားထားပါတယ်ဗျာဟာเนาะအခုမြင်တွေ့နေတဲ့ပြည်သူတွေမင်းတို့သိတယ်เนาะဒီမှာဟုတ်လားတော့ပြည်သူတွေကငါတို့ကလားအတင်းအကျပ်လားကြိုးတဲ့ပါလို့ခိုင်းတာရှိတယ်မင်းတို့ကြားရတာအပြည်သူတွေကသူတို့ရဲ့သဘောဆန္ဒနဲ့သူတို့လားကိုကြိုးနေကြတာမင်းတို့ကိုယ်တိုင်မြင်တယ်ဟုတ်လားသိလားဒါဆိုလို့ရှိရင်ဒီလူတွေကပီဒီအက်ကိုထောက်ခံလာစစ်တပ်ကိုထောက်ခံလာဒါမင်းတို့ကိုယ်တိုင်သိနေတယ်ဟုတ်တယ်နော်အဲ့တော့မင်းတို့အခုငကိုလုံးကစစ်တပ်ထဲကနေပြီးတော့မင်းတို့ကိုဝါရာမိုင်းတိုက်နေတာဟုတ်လားဖမ်းပြီးစောက်ခွက်ကကြည့်စောက်ခွက်ကိုကြည့်အတူတူပဲအဲ့ဒီစစ်ခွေးတွေနဲ့စစ်ခွေးထောက်ခံတဲ့ဘက်ကဟာတွေကနော်မမိခင်မှာလေလိုင်းပေါ်မှာအခုဒီထိုင်းမှာလည်းရှိတဲ့ဘောမတွေမမိသေးရင်တော့နေနော်ရှင်းရှင်းလေးပဲနော်ကြည့်ပြီးလို့ရှိရင်စောက်ဖွက်ကဟိုမှာမြောက်မုတ်ဆိုးမအေရောကချွတ်ဆုံကျုံနေကြည့်နော်မမိခင်လိုင်းပေါ်မှာဆိုရင်အာတကက်သူတို့ဝင်းနေလို့ဘောမှာရှိသေးတယ်ကိုစီကအဲ့လိုမျိုးပြပြနေနေပြောတယ်လို့သူသဘောကျရနော်ကြည့်မကြည့်ကမ္ဘာကူပဲပြည်သူကချစ်တဲ့ပုံစံမျိုးပြောနေတာဟုတ်သေးလားအခုမင်းတွေ့နေရတဲ့မြင်ကွင်းတွေကိုမင်းကြည့်လိုက်မင်းကြည့်လိုက်လေဘလို့မြင်တော့အခုပြည်သူတွေကပြည်သူတွေကိုလောက်ချစ်တယ်ဆိုတာမင်းမြင်ပြီလားအဲ့မင်းတို့ငကိုတော့ထင်ခဲ့တဲ့ငါတို့ပြည်သူတွေကအကြမ်းဖက်ပါတယ်ဆိုပြီးတော့မင်းတို့စစ်ကောင်စီကဆွဆွဲနေတာတွေဟုတ်သေးလားဟုတ်ပါဘူးကြည့်လိုက်လေကြည့်ပြည်သူမျိုးကြည့်လိုက်ကြည့်တာပြည်သူတွေငါတို့ကြောက်လို့ဖြေရပါလို့လာမမတ်နေဦးနော်ဘောမတွေမင်းတို့အကြောက်ငါပြည်တယ်ပြည်လားကြောက်လို့ဖြေရတယ်ဆိုရင်ဒီလူတွေဒီအကြောက်တရားနဲ့အတင်းအဓမ္မလုံနေတယ်ဆိုရင်အဲ့ဒီဘေးနားမှာရှိတဲ့ပြည်သူတွေဘဝကပါဇက်တွေကအခုလိုမျိုးစူညံကွက်လောရိုက်ပြီးတော့တော့ပျော်ရွှင်နေကြမှာမဟုတ်ဘူးအကြောက်တရားနဲ့လှုပ်ခိုင်းရှင်းတယ်နော်ဒါတွေကလိန်လို့မရတဲ့ပြည်ပြင်းကပကတိအမှန်တရားတွေအခုဘေးနားမှာပြည်သူတွေကိုကြည့်လိုက်ပျော်ပန်းစူညံကွက်လောရိုက်နေကြတယ်ဒီလူတွေကသူတို့ကသူတို့လာကြိုတဲ့ပြည်သူတွေအဲ့ဒါတွေကအမှန်တွေပဲလိန်လို့မရဘူးမင်းတို့စစ်ခွေးတွေလိုင်းဘေးမှာတောက်တောက်ကြီးရက်ပြီးမသားလိုပန်းစည်းကင်ပြီးဈေးနေတဲ့ရုပ်နေတဲ့အခုဒီပြည်သူတွေရုပ်ဘာကွာလဲဆိုတာမင်းတို့စစ်တပ်ထောက်ခံတဲ့ပြည်သူကြည့်ွားနော်အတင်းကျဟုတ်လားလာကြုံလဲပါလို့ခိုင်းတာမဟုတ်သူတို့အလိုက်တီးစွာနဲ့ဟုတ်လားငါတို့ရှေ့တန်းပြန်လာပဲဆိုတော့အကြောင်းသိတာနဲ့ဟုတ်လားကြိုးဆိုမဲ့ပြည်သူတွေအများကြီးပဲဟုတ်လားမင်းတို့မှာတာဝန်ရှိတယ်ဟုတ်လားလူလူနေမှုပုံပေါ့ဟုတ်နော်အဲ
ကဲနော်ခေါင်းဆောင်ပြပြကျိုးစုံနေကြတာပြည်သူတွေအောင်မဲ့တာအခုကျလာပြီငါတို့တန်းတကိုင်းတို့တိုင်းနိုင်ငံကိုဟုတ်လားစခဲ့တာဟုတ်လားသုံးနှစ်ကျော်ပဲရှိသေးတယ်သူတို့တွေအောင်မဲ့ရတာကိုကြော်ကြတယ်မလားအဲအဲ့ဒါလိုပဲကျွန်တော်ဆိုအယမ်းပီတိဖြစ်ကနော်တကယ်ဒီလောက်တောင်သူတို့ပြောနေတာကျွန်တော်တို့လည်းဒီလိုမျိုးဖြစ်ရှင်တဲ့ဒေသတိုင်းမှာဓမ္မကြည့်နေတဲ့နော်ဒီစစ်တပ်အာဏာသိမ်းတာကိုလက်မခံတဲ့လူတွေဆိုရင်လည်းဒီလိုမျိုးပဲကိုဒေတာမှာဖြစ်ရှင်ကြတယ်မလားအဲ့ဒါလို့ဖြစ်ဖို့အတွက်ကိုနေ့ကမှတ်တမ်းနေတဲ့အကိုပြောရတာကြားတယ်နော်ဒီအမေအိုကြီးဆိုရင်နဲ့ငကန်းနဲ့သူ့ရွှေကိုချုပ်ပြီးတော့ PDF တွေအတွက်ထောက်ပံ့ခဲ့တာအဲ့တော့သူတို့မှာ OAN စီးစင်ရအစသူတို့အရာအားလုံးဆွတ်လွတ်ပြီးတော့ဒီ PDF တွေနဲ့နော်တံတားတဲ့တတွေးတဲ့ဖြစ်အောင်သူတို့တွေအနစ်နာခံခဲ့တဲ့အကျိုးကသူတို့တွေအောင်ပွဲရပြီဟုတ်တယ်အောင်ပွဲရပြီအဲ့တော့တနိုင်ငံလုံးကျွန်တော်တို့ဒီလိုအောင်ပွဲရဖို့အတွက်တနိုင်ငံလုံးမှာရှိတဲ့ကျွန်တော်တို့ပြည်သူအားလုံးကပြည်သူအားလုံးဆိုတာရှင်းလေးပါပဲစစ်တပ်ကိုထောက်ခံတဲ့လူတော့ကျွန်တော်မပြောဘူးเนาะဒါကြိုက်တယ်လို့လုပ်တိုက်တယ်လို့လုပ်ဟုတ်လားမလားသူတို့အနေနဲ့ကကြိုက်တယ်လို့လုပ်ခွင့်ရှိတယ်ဒါပေမဲ့ဒီစစ်တပ်အာဏာသိမ်းတာကိုလက်မခံဘူးဒီစစ်တပ်ကိုတော်လှန်မယ်ဆိုတဲ့လူတိုင်းကကျွန်တော်တို့ဒီရွာတွေကိုဥပမာယူတင်เนาะသူတို့ကိုကျွန်တော်တို့အတုယူတင်တယ်သူတို့လိုမျိုးကျွန်တော်တို့စွန့်လွန့်စွန့်စားပြီးစည်းစည်းလုံးညီညွတ်ညွတ်လုပ်ရင်ကျွန်တော်တို့တနိုင်ငံလုံးကျင်းတည်အောင်ပွဲရရမယ်ကဲเนาะဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါရဲ့เนาะတော်တော်လေးကောင်းပါเนาะဒီမှာအားရစရာလည်းကောင်းတယ်ဒီလိုမျိုးအောင်ပွဲလည်းစလိုက်လာတော့မယ်ဆိုတာယုံကြည်ပါရဲ့เนาะအခုကတော့ကျွန်တော်တို့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့เนาะဒီကျွန်တော်တို့အလေးစားကြတဲ့ကိုဆွဲပေါ့เนาะကိုဆွဲကနေဒီချားပြစ်စစ်ကြောင်းနေနှုတ်ထွက်တယ်ဆိုတော့သတင်းလေးကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်အောင်เนาะအဲ့တော့ကိုဆွဲကချားပြစ်စစ်ကြောင်းမှုပေါ့เนาะချားပြစ်စစ်ကြောင်းမှုအနေနဲ့တာဝန်ထမ်းဆောင်နေတာပေါ့เนาะဒီခုခါမှာတော့နှုတ်ထွက်ပြီးတော့တခြားပေါ့เนาะဒီကောင်းစင်အောင်ပါဘောနော်တခြားဖွဲ့စည်းအောင်မှာရှိနေပါတယ်တော်လိုင်းကြီးကိုတော့ဆက်ပြီးတော့သွားနေတယ်ဗျာဒါပေမဲ့ချားပြူစစ်ချောင်းဘူးအနေနဲ့မဟုတ်တော့ဘူးဗောနော်ဒီမှာဒါသူ့ရဲ့နှုတ်ထွက်စာဗောနော်အဲ့တော့တချို့တွေကထင်မြင်မှားတာဒီနှုတ်ထွက်သွားပြီး PDF မဟုတ်တော့ဘူးဗောနော် PDF မဟုတ်တော့ဘူးဒီတော်လိုင်းကြီးဆက်မဟုတ်တော့ဘူးလို့ထင်နေတဲ့လူတွေရှိမှဆိုလို့ဗောနော်ဒီမှာကျွန်တော်တို့ဒီဥစ္စာလေးကျွန်တော်ရှင်းပြပြတာဖြစ်ပါတယ်နော်အဲ့တော့ तू က PDF ဆိုတဲ့ကောင်းစင်အောင်မှာတော့သူနှုတ်ထွက်လိုက်ပြီပေါ့နော်ဒါပေမဲ့သူတခြားကောင်းစင်အောက်ကတော်လိုင်းကြီးကောင်းစင်အောက်ကနေတော့သူဆက်ပြီးမှဒေါ်လာနေတယ်ဆိုတော့သူရှင်းပြထားပါတယ်နော်ဒါကတော့သူရဲ့ဒီကြားပြစ်ကြောင်းနေပေါ့နော်နှုတ်ထွက်ခွင့်ပြုတဲ့အစားပေါ့နော်ဒါကတော့သူဘာကြောင့်နှုတ်ထွက်လဲဆိုတဲ့အကြောင်းကိုရေးထားတဲ့ဟာလေးပေါ့နော်တစ်ချက်ဖတ်ကြည့်လိုက်နော်ကြားပြစ်ကြောင်းမှာပြီးပိုင်နှုတ်ထွက်ခွင့်တင်ပြခြင်းနဲ့အထက်ပါကြောင်းနဲ့ပတ်သက်၍ရဲဘော်မန်းဆွဲကိုပိုင်မက်ဘလာဘလာဘလာပေါ့နော်ကြားပြစ်ကြောင်းဒွင်းတည်ရင်မှုရာထူးပြင်တာဝန်ထမ်းဆောင်ခဲ့ပါသည်တဲ့ကိုဆွေတည်ရင်မှုနော်ယခုအခါတဲ့ဒုစစ်ထောက်ချုပ်၏ဆွဆွဲပြောဆုံးဖြစ်သောရာထူးလိုချင်နေတာဟုဆိုသောစကားအစိုးရကိုစော်ကားနေတာရန်သူကိုတရင်ပေးနေတာတပ်မဟာ135ကိုမယုံမကြည်မင်းပါကြောင့်ဖြစ်နေတာလဲဟုသောပုဂ္ဂိုလ်၏စော်ကားသောစကားများမင်း life လုံးဝမလွတ်နဲ့ကွာဟုသောစကားများကိုတဲ့မိုးရေတောက်စားပြီးချိန်အမိန်ပေးပုံစံလာရောက်ပြောဆိုခြင်းအပေါ်နှစ်တောင်မှုမရှိသောကြောင့်ပြည်သူကာကွယ်တပ်မတော်အောက်တော်ဝင်မထမ်းဆောင်လို့တော့ပါသဖြင့်နှုတ်ထွက်ခွင့်ပြုပါရဲ့တင်ပြအပ်ပါသည်ဆိုတော့နှုတ်ထွက်စာတင်ထားတဲ့ဟာလေးဖြစ်ပါတယ်เนาะအဲ့တော့ချင်းချင်းကြားထဲမှာပေါ့เนาะသူ့လာပြီးမှပုတ်ခဲ့တဲ့ဟာမျိုးတွေရှိမယ်ထင်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကတော့ဒီမှာထပ်ပြပြမယ်ဆိုတော့ကိုဇွဲကိုကျွန်တော်တို့တည်တာ live stream လို့ပေါ့เนาะ live လွှင့်တဲ့အခါမှာ तू တော်လိုင်းရေးအတွက်လည်းရန်ပုံငွေတွေမြောက်များစွာ तू ရှာခဲ့တယ်အဲ့ဒီရဲ့ဒီ live ကနေရှာတဲ့ရန်ပုံငွေတွေပဲ तू စစ်တော်များများကိုလည်းတိုက်ခဲ့တဲ့နေမှာဥစားမျိုးတွေဆိုကျွန်တော်တို့တည်ထားတာပေါ့เนาะဒါပဲလေဒီလိုမျိုးအချင်းချင်းကြားထဲမှာဒီလိုပြောတဲ့ဟာမျိုးလေးတွေအဆင်မပြေဘူးပေါ့နော်အခုဆိုရင်တော့ဘယ်လောက်ထိဖြစ်လာလဲဆိုတော့ဒီပြဿနာတွေကနှုတ်ထွက်ရတဲ့အဆင်တောင်ဖြစ်ကုန်တယ်ပေါ့နော်ဒါမျိုးလေးတွေကတော့မဖြစ်ရင်တော့အကောင်းဆုံးပေါ့နော်ဟုတ်ပြီဒီအကြောင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီပြောထားတယ်ဆရာလူမြကျော်ပြီးတော့တစ်ချက်လောက်ကြည့်ကြအောင်နော်အကြမ်းလို့စစ်ကြောင်းမှုတစ်ယောက်ဖြစ်တယ်လို့လည်းကျွန်တော်တို့သိရပါတယ်ကိုယ်စွဲနှုတ်ထွက်စာထွက်ပေါ်လာပါတယ်ပြည်သူ့ကာဝေးရေးတပ်မတော်မှကြားမှုစစ်ကြောင်းမှနှုတ်ထွက်ခွင့်ပြုပါရန်ဆိုတဲ့တောင်းဆိုမှုပေါ်နှုတ်ထွက်ခွင့်ပြုလိုက်တယ်ကိုဇွဲတင်ပြစာထဲမှာဒုစစ်ထောက်ချုပ်ကပုဂ္ဂိုလ်ကြီးမထီမဲ့မီပြုတဲ့စကားတွေပြောတယ်လို့နှုတ်ထွက်ရပါတယ်လို့အကြံဉာဏ်သိရတယ်အသေးစိတ်ကိုတော့ကျွန်တော်တို့ဆက်လက်စုံစမ်းနေသေးပဲကာကံရှင်တွေအတွက်ပြောရင်လည်းပြောပါလိမ့်မယ်ထွက်ပြောဖို့တော့များပါတယ်ကွနော်မကြခင်မှာဒီတရင်ထွက်လာပါလိမ့်မယ်အဲ့တော့ကိုဇွဲဟာတော့ပြည်သူ့ကာကွယ်ရေးတပ်မတော်သားတယောက်လူပြည်များထင်ရှားမှုတယောက်ထိုင်းနိုင်ငံမှာဆိုရင်ကိုဇွဲရဲ့ကိုဇွဲကိုနစ်သက်တယ်ကွနော်ကြိုက်တယ်ကိုဇွဲရဲ့ fan ကိုဇွဲရဲ့ရဲဘော်ပဲကိုဇွဲနဲ့အတူဆိုတဲ့ထိုင်းနိုင်ငံတွင်းမှာအများပြရှိပါတယ်
ကိုသေး PDF ကနေနှုတ်ထွက်လို့မှာအကောင်းလားအဆိုးလားဆိုရင်တော့ minus ပြပါနော်အဲ့တော့ကျွန်တော်တို့စီယုံကြီးတော်လိုင်းကြီးမှာစီယုံကြီးဟာအင်မတန်အရေးကြီးတဲ့ကိစ္စတစ်ခုဖြစ်ပါနိုင်ငံကြီးလေးဒီတိုင်းမှာအဲ့တော့စီယုံကြီးအခြေခံသဘောတရားတွေကိုမကြေညက်ကြပဲပေါ့ယာရုအာနာငါကပါလဲမင်းကပါလဲမန်မာရာနေတခွဲသွားနေတခွဲသားနေဆက်သွားကြအောင်မယ်ဆိုရင်အရှိမဖြစ်ခဲ့တဲ့သင်္ကန်းစာတွေလည်းအများကြီးရှိနေပါအဲ့တော့တော်လိုင်းရေးမှာကျွန်တော်တို့ဟာတယောက်ရှင်းစီတိုင်းကိုလေးလေးစားစားဆက်ဆံရမယ်နွေးနွေးထွေးထွေးရှိရမယ် respect ရှိဖို့လိုတာဖေးမကူညီဝန်းရံရမယ်တဘောရာကြီးနားလေတီးခန့်ခွတ်လို့ပြီးစီယုံတိမ်တွင်ပြုစုပြိုးထောင်မှုတွေနဲ့တူချင်းစီရဲ့အရေးချင်းတွေကိုတော်လိုင်းရေးမှာအံဝင်ဝင်ကြဖြစ်အောင်ဇွက်ကနေဇွက်ကနေအတုံးချနိုင်ရဒါဟူမန်ရီဆိုလို့ပြောတဲ့အိရှာလို့ပဲပြောမလားလူသားရင်းမြစ်ကြီးကိုစီမံခန့်ခွဲမှုတွေပြောမလားဆိုရှယ်အင်ဂျင်နီယာရင်းလို့ပြောတဲ့လူမှုတည်ဆောက်မှုတွေပြောမလားလူမှန်နေရမှန်ဆိုတဲ့ကိစ္စတွေကတော့စုပ်ပြစီမံခွင့်ရှိပါတယ်ဆိုတဲ့လူတွေကဗတ်မလိုက်ပဲအဂရီတရား၄ပါးကင်းစင်ပြီးတော့စီမံဆောင်ရွက်ဆုံးဖြတ်ကြရမှာရှိတယ်လို့တခါတလေမှာလူဘဝအရာမှားရင်းတော်တွေရှိခင်လည်းနားလေသဘောထားကြည့်တီးခန့်ခွင့်လို့စီယုံတိမ်တွင်းကြဖို့လိုရတယ်ဘုန်းကားမြန်မာနိုင်ငံရဲ့အစိုးရအနေနဲ့ဆုံးရှုံးမှုကြီးတစ်ခုအနေနဲ့ဘုန်းနဂါဘုန်းနဂါကလက်ရှိမှာဘာလုပ်နေလဲဘာလုပ်နေလဲလို့ကျွန်တော်ခဏခဏမေးပါတယ်ကျွန်တော်ဖန်ရောရဲဘော်မိတ်ဆွေရောဘုန်းနဂါကဒီနေ့ကတန်တန်းအမှတ်စဉ်နှစ်ဆင်းပါတယ်သူတို့တပ်တွေဘယ်မှာတိုက်နေလဲဆိုတာကိုကျွန်တော်သိတဲ့လောက်သိတယ်ဒါပေမဲ့ပြောခွင့်မရှိတဲ့အတွက်ချင်းဝေးရပြောလို့မရဘူးဘုရားဘာလုပ်နေလဲဆိုတာကိုအချိန်တိုင်အဖြေထွက်လာပါလိမ့်မယ်အခြေလေရင်အပတ်တွေ့တာမှာဖြစ်ပါတယ်တော်လည်းကြီးကနှက်ကြီးပါတယ်ဘသူမှလိန်ညာလို့မရဘူးပုံပြီထားလို့မရဘူးတချိန်ချိန်မှာစာတိယုတ်တွေဘွားကနေပေါ်လာကြမှာကောင်းတဲ့လူကကောင်းတဲ့လျောက်မှန်တဲ့လူကမှန်တဲ့လျောက်မကောင်းတဲ့လူကမကောင်းတဲ့လျောက်တားဖို့ငားဖို့ဖတ်နေထုတ်ရင်တော့တားဖို့ငားဖို့ဆိုအဲ့ဖက်ကနံရမှာအဲ့တော့ဘုန်းကားကိုလည်းကျွန်တော်တို့တော်လည်းရေးမှာတော့မဆုံးရှုံးလိုက်ရပါဘူးဒါပေမဲ့မြို့သားညီညွတ်ရေးအစိုးရအနေနဲ့ဘုန်းကားလိုလူမျိုးကို COA သဘောတရားမဆောင်တဲ့အစိုးရအဖွဲ့တွင်ကိစ္စတွေကိုဘီကပြင်ပထောက်ဖို့တယောက်ဖြစ်တဲ့သူကဝင်ဆွတ်ပြောဆိုမှုတွေကြောင့်အကျယ်အကျယ်မငြိမ်းွယ်နေဖြစ်ပြီးဘုန်းကားကိုမြို့သားညီညွတ်ရေးအစိုးရရဲ့ဘုန်းကားရဲ့စွန့်အားစွန့်ရည်ပေါ့နော်တိုက်ခိုက်လို့စေတော်လည်းရေးအတွေးခေါ်တော်လည်းရေးတက်အဆရှိတဲ့ဟာလေဘုန်းကားပေါ်မှာတော်လည်းရေးအတွက်မြို့သားညီညီအစိုးရဟာစီယုံရေးကင်းမဲ့သွားဆက်ဆံတဲ့အတွက်မြို့သားညီညီအစိုးရတော်လည်းရေးအတွက်ဘုန်းကားကိုအတုံးချလို့မရဘူးတော်လည်းရေးအတွက်အားလုံးကိုအတုံးချကြကျွန်တော်တို့လည်းအတုံးချပါအားလုံးကလည်းအတုံးချခံရအစဉ်သင်အခုကိုဆိုရေနော်တော်လည်းမှာဘယ်အရေးချင်းချင်းဘယ်သူကိုဘယ်မှာတုံးလဲဆိုတော့စီမံခန့်ခွဲပိုင်းဆိုင်ရာကိစ္စတွေကိုတော့မြန်မာညီညီအစိုးရအဖွဲ့ကြီးခင်ဗျာတိတိကျကျစစ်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 လောက်ကြပါငါနဲ့မတူငါရန်သူငါအောင်မဝင်အကြမ်းဖက်သမားငါနဲ့မတည့်ရင်ဘတ်ဂျက်မပေးဘူးငါပါတီဝင်မှငါပါကဖားမှငါအောင်ဝင်မှဘတ်ဂျက်ပေးတနပ်ပေးမယ်ဆိုရင်တော့လူကြီးမင်းတို့ဟာတစုတပွဲတွေကိုကိုစားပြုတဲ့လူတွေဖြစ်ပြီးတော့တော်လိုင်းရေးတစုံလုံးကိုကိုစားပြုနိုင်တဲ့တော်လိုင်းရေးအစိုးရတရက်မဟုတ်ဘူးဆိုတာကိုကိုယ့်ကိုယ်ကိုစင်ကျင်သိရှိနိုင်ပါလိမ့်ကဲဒါကတော့ဆရာလေးမြတ်ကျော်ပြောထားတဲ့အခုဆွဲအကြောင်းလေးဖြစ်ပါတယ်နော်အဲ့တော့ဒီ PDF ခေါင်းစဉ်အောက်ကနေမလောက်တော့ဘဲနဲ့တခြားခေါင်းစဉ်အောက်ကနေဆက်ပြီးတော်လန်နေတယ်လို့တော့ကျွန်တော်တို့သိရတယ်ပေါ့နော်အဲ့တော့ဘာပဲပြောတော်လိုင်းအောက်မှာရှိသေးတဲ့တော်တော်ဝမ်းသာစရာပေါ့နော်ဒါပေမဲ့လည်း UNG အနေနဲ့တော့သူ့ကိုဒီ UNG ဒီ PDF ကောင်းဆက်အနေနဲ့အုံချလို့တော့မရတော့ဘူးเนาะအဲ့တော့ကျွန်တော်တို့ပြည်သူလူထုကဒီ
တော်တော်များများပါတော့အန်ယူဂျီကလူပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်အမားဆိုရင်အားလုံးခွင့်လွှတ်ပြီးသားပါတော့ဟိုတုန်းကဆိုရင်အားလုံးကတည်တယ်ပါတော့ဒီလင်းရင်ပစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးဆိုရင်တော်တော်လေးကိုပွက်လို့ရိုက်နေတဲ့ကိစ္စတွေပါတော့အာပစ်ချလိုက်မယ်ဆိုတဲ့ဟာတွေပါတော့ပြည်သူလူထုကလိန်တာတည်တယ်မမှန်ဘူးဆိုပြောရဆိုတည်တယ်ပါတော့ဒါပေမဲ့လည်းအားလုံးကခွင့်လွှတ်နိုင်တယ်နော်အခုဟိုမြို့တစ်မြို့တစ်မြို့တင်ပြရင်ဒီလက်နက်တွေမိုးလို့ရွာလာမယ်ဆိုတဲ့ဟာမျိုးတွေလည်းကျွန်တော်တို့ကြားခဲ့ပြီပေါ့နော်အဲ့ဒီပုံမှန်တွေလည်းပြည်သူလူထုကအခုဆိုဘာမှမပြောတော့ပါဘူးနော်အလုံးအေးအေးဆေးဖြစ်သွားပြီပြောချင်တာကတော့သူတို့လူကြီးတွေအမှားရတော့မှာပြည်သူလူထုခွင့်လွှတ်နိုင်ပါတယ်နော်အဲ့တော့ဒါမျိုးကြားထဲမှာလည်းသူတို့တွေကလည်းလူကြီးပိသဆိုပါဘူးပေါ့နော်လူကြီးတွေကောင်ပိသဆိုပါဖြင့်ဒီခေါင်းဆောင်ငယ်လေးတွေပေါ်မှာပို့ပြီးတော့ပေါ့နော်ခွင့်လွှတ်တက်ပြီးတော့အကောင်းကောင်းပေါ့နော်စီယုံသိမ်းသိမ်းနိုင်မယ်ဆိုတော့တော်လိုင်းရေးအတွက်တော့အများအထောက်ကူပြုမယ်ဆိုတာအဲကျွန်တော်လည်းအကြံပြုလိုပါတယ်နော်ဟုတ်ပြီကျွန်တော်တို့ပေါ့နော်ဒီဘက်တော်လိုင်းရင်ဖက်ပါလဲပေါ့နော်ဒီလိုမျိုးပြဿနာလေးရှိပေမဲ့အောင်ပွဲတွေလည်းစတိုက်ရှိနေပါတယ်နော်အဲ့တော့ဒီမှာဟိုဘက်ရက်ကမှာရှိတဲ့ဇော်ဘုံရင်ကလည်းသူ့ဘာသူဘယ်လိုမျိုးပြန်ပြီးပြောပြီးမှာပေါ့နော်တော်တော်လေးပောက်ကွဲနေဆိုတချက်ကြည့်ကြအောင်နော်အဲ့တော့မေးရမှာကနိုင်ငံတော်လက်ရှိတက်မတော်ကာကွယ်ရေးဥပဒေချုပ်ဦးမင်းအောင်လှိုင်ကတတိရှိရှိမေးရမှာဘယ်လိုမေးရမှာလဲသိလားခင်ဗျားပြောသလိုပဲခင်ဗျားတို့တရုတ်ကွန်မြူနစ်တွေကျွန်တော်တို့မြန်မာနိုင်ငံပေါ်ဘလောက်ထိရုပ်မာဖို့စဉ်းစားထားတယ်လဲဆိုတာကိုဦးမင်းအောင်လှိုင်ကမေးရမှာအဲ့နေရုံနဲ့အကျိုးစီးပွားကိုကာကွယ်ရမှာဒီတရုတ်နိုင်ငံဒီလုပ်ငန်းတွေပေါ့နော်10ခုထက်မနည်းဒေါ်လာရုပ်ဖတ်ဘတ်တော်သားတွေကတိတ်ပိုက်ထားပါဘောနော်အဲ့ဒီပုံမှာတော်တော်လေးမကန်ကြည့်မကန်တာဖြစ်နေတာပေါ့နော်အဲ့တော့အားလုံးသိရတယ်ဝိုင်းကြီးလာပြီးနောက်ပိုင်းမှာတို့ဘိုးချုပ်တွေပေါ့နော်ဘိုးချုပ်၃ရာထူးတိုးတယ်အစိုးဝင်းကနည်းနည်းနှိမ့်ကျသွားတယ်ပေါ့နော်ပြီးတော့တို့ဒီစင်ဖြူချီစစ်ချောင်းတွေပေါ်လာတယ်ပေါ့နော်ပြီးတော့အခုဒီစစ်ချောင်း၃ချောင်းနဲ့ဒီရှမ်းမြောက်ဘက်ကိုပြန်ထိုးမယ်ဆိုတဲ့သတင်းတွေလည်းထွက်နေတယ်ပေါ့နော်ဒါပေမဲ့လည်းအခုချိန်မှာဒီဇော်ဝင်းပြောသလိုပဲပေါ့နော်တချို့ကိစ္စတွေကဘာအရန်နဲ့ပေါ့နော်ဒီတရုတ်ဘက်ကိုပါလုံးနေဆိုတော့တွေ့ရတယ်ပေါ့နော်ကိုနိုင်ငံဘီဘီဖြစ်နေတယ်နော်ဒီစာဒါတော့နှုတ်တရားစာတလုံးတော့စာရဲနေဒီမှာကျွန်တော်မှတ်ထားတယ်ဟုတ်တော့မဟုတ်တော့ဘူးထင်တယ်မဟုတ်တော့မဟုတ်တယ်အေးပါဒီပေါ်ပြဖေတတ်နိုင်တယ်ကျုပ်တို့ခင်ဗျားတို့ကရွှေတာမှားသွားပြီရွှေချုံမှားသွားပြီကြောပိုင်ပုံပဲရှိတာဝေပန်ပိုင်ပုံပဲရှိတာခံစားပိုင်ပုံပဲရှိတာလုံးပိုင်ပုံမှမရှိတာဟုတ်တယ်မလားအာနာကြီးအရရက်ကိုယူထားပြီးလုံးပိုင်ပုံရှိတဲ့လူတွေတော်မှာဒီလိုစကားပြောနေသေးတယ်ဆိုရင်တော့ကျွန်တော်တို့ကစိတ်ဆင်းရဲနေရလဲစိတ်ဆင်းရဲတာလို့ခံစားရတာလို့ပေါ့တက်မတော်အဓိကတော့ဟိုအခုလက်ရှိနိုင်ငံရေးအခင်းကျင်းမှာဖြစ်သွားတဲ့အဲတက်မတော်မိသားစုတွေဟိုမှာရခိုင်ဘက်မှာများသောအားဖြင့်ပိစက်လိုက်တဲ့ရဲတပ်ဝင်ဝင်မိသားစုတွေပေါ့နော်သူတို့တော့ဟိုပေါ့နော်ဟိုကိုချင်းစာပါတဲ့တချို့ဆိုလဲအလောင်းတွေပျောက်နေတယ်အလောင်းပြောက်လို့ပတ်စံပျောက်ဆုံးစင်းနဲ့ပါလို့ပင်စင်နေမရတာတွေရှိတယ်။အဲနောက်တစ်ခုကဒါရီကအမှန်တရားရင်တော့နောက်တစ်ခုကဟိုတလောကပေါ်မှာတပွဲတရားလေးတိုင်ရင်မှရှိတဲ့เนาะသူမိမကဟိုဈေးတက္ကသိုလ်မှာဆရာမလာတော့မသိဘူးပေါ့เนาะသူ့ယောက်ျားကလည်းကြာဆုံးသွားတယ်ဈေးတက္ကသိုလ်ဆိုတာရိုးရိုးပေါ့ဟိုတိုင်ရင်ဈေးလားပါလားကျွန်တော်လည်းသိချာမမေးမိဘူးပေါ့เนาะကျွန်တော်ဖုံးဆက်တယ်ကိုဖုံးရေးတဲ့တိုင်းရင်ပြန်သွားလို့ယောက်ျားအဆုံးလို့တဲ့တိုင်းရင်မှာလှုပ်ရှားရှိရသွားလို့တော့တဲ့ယောက်ျားအဆုံးသွားပြီအဲ့ဒါကိုယောက်ျားအုတ်ထုတ်ကြည့်အုတ်ထုတ်ဘူး3သိန်းနဲ့3သိန်းအုတ်ထုတ်ခြေတန်းမှာပျောက်သွားတဲ့အုတ်ထုတ်ဘူး3သိန်းယူရတယ်တဲ့အတရာလေးတိုင်ရင်တရာလေးတိုင်ရင်တော့တဝက်တရာလေးတိုင်ရင်အဲ့ဒါတရာ3သိန်းတော့မလုပ်ပါနဲ့ယောက်ျားလည်းဆုံးသွားပြီဘာညာပြောတော့အဲ့ဒါ3သိန်းခွဲကိုကီပီးရီကနေကိုယ့်ဘက်ကိုယူပြီးဖျက်လိုက်တယ်အဲ့ဒါဒီအမေအောင်လိုင်းကြီးပြီးပါသလားခင်ဗျာလို့ကျွန်တော်မေးချင်တယ်နော်အမေအောင်လိုင်းကြီးဦးစိုးဝင်းတို့ပေါ့နော်တိုင်းပြည်ပေါ်မှာလက်ရှိအာဏာအကျိုးဆက်တွေတက်ရောက်နေတဲ့လူကြီးမင်းတို့ပြီးပါသလားအောက်ချိန်မှာပျောက်ဆုံးသွားတဲ့စစ်တီတွေ drone မုန်းထရော့ပုံနဲ့ချတာဗျာဘယ်မေးလို့ကပြောလဲမသိဘူးအလောင်းမရရင်မပေးဘူးဆိုတော့တိုက်ပွဲဝင်နေတာမြင်မြင်ကြီးနဲ့အဲ့ဥစားဟိုအလောင်းရမှဟိုဂရေဂျူဂျီတို့ပင်စင်တို့ရမယ်လို့ပါလို့ဆိုတော့ကဲခုမှစပြောနော်အောက်မှာလည်းအဲ့လိုမျိုးကြာပြီဖြစ်နေတာခင်ဗျာအဲ့လိုမပြောနဲ့ဦးမင်းအောင်လိုင်းတို့ဦးစိုးဝင်းတို့လိန်ခဲ့တဲ့တက်မတော်ကတချို့တိုင်ရင်ကလူကြီးစစ်ပြေးတွေစစ်သားတွေစစ်ပြေးပြေးတယ်မှလားတမ်းမတင်ဘူးအဲ့ဒီကောင်တွေရိတ်ခါတွေလာခါတွေအဆိုးမွေတွေချောက်မွေတွေဘုံတာကဲဒါဟိုတော့ကဆိုရင် CDM ဒီရဲဘော်တွေဒီဘိုးကြီးတွေပေါ့နော်သူတို့ပြောမှကျွန်တော်သိရပါတော့ဒါအခုကဇော်ဘဲကိုယ်တိုင်ပြောတာနော်ဒီကိစ္စတွေတကယ်ဖြစ်နေတာအဲ့တော့ဒီခုလဲဒီထဲမှာဘောပါတွေပိုင်ကြည့်ကြည့်ပေါ့နော်ဒီလိုမျိုးဖြစ်နေတာရေဒါရေငင်ခံနေကြသေးတာပေါ့နော်အံ့ဩတယ်နော်ရှင်းလားအဲ့ဒါတိလားဘယ်တိမလဲဘယ်လိုလုပ်တိမှာလဲဒါက persistent မဟုတ်လို့ဒီလိုဖြစ်နေတယ်နော်
ဖက်စစ်စနစ်မို့လို့ဖက်စစ်ကလုတ်သူများအထက်ကလူကြီးလုတ်သူများအားလုံးငိန်ခိုင်းတာအောက်ကဘာမှလုတ်လို့မရအောင်နော်ကြည့်ရမလားဒီကရသူ့ပေါက်ရှိတာကတကယ်ဖြစ်ဖြစ်ကျွန်တော်ပြောတာကျွန်တော်အမတ်တရားပြောတာနော်အနာရှိရင်ဆက်ကျွန်တော်တိတ်တုံကြီးပြောတာမဟုတ်ဘူးနော်အဲ့ဒါလူတိုင်းသိတဲ့ဒီကောင်အမတ်တရားပြောတာဆိုတာလာထောက်ခံအောင်မှာနော်ရေးနေတာစပြေးပြေးသွားပြီဆိုရင်တမ်းမတင်အပေါ်စူခံရမှာကြောက်လို့အမ်တမ်းမတင်နေပြီဒီကောင်ရဲ့လာတာရေးကားရေးအစုံမလေးချောင်းမလေးတွေပုံသေးတယ်ဗျာဒီမှာတိုင်ရေးပူကြီးတထောက်ပူကြီးတွေတူဝမ်စီတွေတိုင်ရေးမှုတွေအဲ့လိုမျိုးတွေကဲဒါကတော့ဇော်ဘိုဟိန်းရဲ့ဗီဒီယိုဖြစ်ပါတယ်နော်တို့တက်ထဲမှာဒီလိုမျိုးဖြစ်ပြနေတာကတော့ကြားလာပြီနှစ်ပေါင်းများစွာရှိခဲ့ပြီပေါ့နော်ဒါပေမဲ့အခုကတော့သူမဖော်လို့မရဘူးဘာလို့လဲဆိုတော့အောက်ကလူတွေကလည်းသူအခုကြီးတောက်ခံတူပါရဲ့နော်အဲ့တော့ခုနကြားတဲ့အတိုင်းပဲယောက်ျားဆုံးသွားပြီအဲ့ဒါကိုသူတထဲရအိမ်ကိုခဏပြန်တဲ့အချိန်မှာခေါ်ထားပြီးမှသူယောက်ျားစောင်းခဲ့တဲ့ဒီစစ်အုပ်ထုပ်ပေါ့နော်စစ်အုပ်ထုပ်သုံးသိန်းတောင်းနေဆိုတဲ့ကိစ္စမျိုးကတော့တော်တော်ကြီးကိုလွန်နေအချိန်ဒီမှာရှိပါရဲ့နော်အဲ့တော့လည်းဘယ်တက်နိုင်မလဲပေါ့နော်စစ်ဖနအောင်မှာနေရင်တော့ဒီစစ်ဖနဒီစစ်ဘူစစ်ဖက်စစ်စနစ်ရဲ့အောက်မှာနေရင်တော့ဖက်စစ်စနစ်ရဲ့ဆုံးဖြတ်ချက်အတိုင်းလှုပ်ဆောင်ချက်အတိုင်းငေခံဝဲရှိတယ်လေနော်အဲ့တော့ပြည်သူတွေကတော့ဖက်စစ်စနစ်အောက်မှာမနေချင်လို့တွန်းလှန်နေကြတယ်အဲ့တော့ဒါမျိုးတွေကိုမခံချင်ပါဘူးဒါတွေမှားလို့ဆိုတာတိတယ်ဆိုရင်တော့အမြန်ဆုံးပတ်ပြောင်းဖို့ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါမယ်နော်โอเคอาสาสู้จีบได้ตัวยอดแสดงโทรไปเจซุติดมาเลยครับเนี่ยเลยจะมาเจอรอบถัดไปตัวโบนเนี่ยเปลี่ยนไปด้วยจ้ะครับเนาะ